ကဲကျွန်တော်တို့ဆက်လက်ပြီးတော့တပတ်တာအတွင်းစနေသားသမီးတွေကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်22မှ5ရက်ဖေဖော်ဝါရီလ2024တနင်္ဂနွေနေ့ကနေစပြီး2ရက်မတ်လ2024စနေနေ့ထိတပတ်တာအတွင်းစနေသားသမီးတွေရဲ့ကံကြမ္မာဘယ်လိုတွေကြုံတွေ့မလဲဘာတွေဖြစ်လာမလဲကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲစနေသားသမီးတွေအတွက်ပါဗျာစနေသားသမီးတွေအတွက်ပါကစနေသားသမီးတွေဆိုရင်ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟလာအကြက်တဲလေးတွေအခက်ခဲလေးတွေဆက်ရောက်လာနိုင်တဲ့တပတ်တာဖြစ်ပါတယ်။သူကသူကောင်းနေတဲ့အချိန်တွေပုံမှန်လဲပတ်နေတဲ့အချိန်တွေကနေအကြက်တဲတွေဟလာအခက်ကြုံပြီးအနောက်ရက်တွေအဟန့်အတားတွေအပိတ်ဆို့တွေဝင်လာပြီးဆိုတော့တပတ်တာဖြစ်ပါတယ်။အဲ့တော့ဘယ်ကိစ္စတော့ဘယ်လိုကိစ္စဝင်လာလို့ဘယ်လိုကိစ္စဝင်လာလို့ကိုယ်ဒီကိစ္စနောက်ဆုတ်သွားရတယ်ပျက်စီးသွားရတယ်ရက်တန့်သွားရတယ်ဆိုတာမျိုးတွေကြုံရတတ်တာဖြစ်ပါတယ်။အဲ့တော့ပုံမှန်ဟလာအခြေအိမ်တော်ကြီးမြေတားကြီးနဲ့ပတ်သက်ပြီးတင့်မြတ်နေတာတွေကဘယ်လိုကိစ္စတွေကြောင့်တယောက်နဲ့တယောက်မျက်နှာတယောက်ကြည့်လို့မရတဲ့အခြေအနေအထိစကားများတာเนาะပြဿနာတွေထတတ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အခြေအိမ်မှာဆိုရင်လည်းကျွန်တော်တို့မလွတ်လပ်တာတွေเนาะဘယ်လိုကသူ့ဘက်ကကောင်းလေးဘက်ကချုပ်ချယ်လို့ကောင်းမလေးဘက်ကချုပ်ချယ်တားမြစ်ပိတ်ပင်လို့ကိုယ့်ရဲ့အခြေခီးလမ်းမဖြောင့်မိူးတာဝမ်းနေရတာဆိုတာမျိုးတွေကြုံတွေ့ရတဲ့တပတ်တာလည်းပဲဖြစ်ပါတယ်ဒီဘက်တော်မှာခကြီးနဲ့ပတ်သက်ရင်လည်းအချိန်ကုန်လူပန်းပိတ်ဆို့ဟန်တာမှုတွေကြုံရတတ်တဲ့သဘောမှာရှိတဲ့အတွက်ရဝေးရန်ဤပြင်းပြင်းပြပါစတဲ့အရေးကြီးခကြီးတွေကိုဒီဘက်တော်မှာရှောင်လိုက်ရမှာမလုံဘဲနဲ့တီးခတ်လိုက်ရမှာဖြစ်ပါတယ်ထပြီးလှုပ်လိုက်မယ်ဆိုရင်တော့အခုလိုအပိတ်ဆို့တွေဖြစ်ပြီးကိုစူးစားတာတွေအချိန်ကြီးပြီးဆက်လိုက်ရတာတွေအလားတတ်နှမျောဘူးကောင်းတဲ့ဖြစ်ရမျိုးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ငွေကြီးရမှာဆိုရင်လည်းအကြက်တဲတွေပေါ်ရတတ်တယ်ငွေကြီးနဲ့ပတ်သက်ပြီးပူဆွေးရတတ်တယ်အလားတူပဲကိုယ်ပိုင်စီးပွားရေးလုပ်တဲ့မိတ်ဆွေများဟဲ့လားဆိုလို့ရှိရင်လဲကိုပိုင်လုပ်ငန်းတွေကိုပိုင်အယောင်းဝယ်တွေဟာအကြက်တဲတွေเนาะဖြစ်လာနိုင်တယ်အဲ့တော့ပုံမှန်လေးကတော့ကောင်းနေတယ်အခုမှကျတော့အဲ့လိုမဟုတ်တော့ဘူးအကြက်တဲတွေကိုမှဖြစ်လာတယ်အယောင်းဝယ်တွေမကောင်းကိုပိုင်လုပ်ငန်းတွေကလည်းပါတယ်စသဖြင့်ဒီလိုအဖက်ဖက်ကနေအကြက်တဲတွေကြားရောက်နိုင်ကြရှိပါတယ်အဲ့တော့သတိထားပါအဲ့တော့လက်ရှိကိုလုပ်နေတဲ့လေပတ်နေတဲ့အလုပ်ကိုသာမပြတ်ရင်းအောင်မပြတ်စည်းသွားအောင်ထိန်းသိမ်းစောင့်ရှောက်ထားရမှာဖြစ်ပါတယ်ကျမကြီးအနေနဲ့ဆိုရင်လည်းကျမကြီးချူကြမယ်ညံ့မယ်ခေါင်းမှုမယ်ခေါင်းကိုက်မယ်သွားသဖုံးစတဲ့ဒီလိုယောဂမျိုးတွေအဖြစ်များတတ်တဲ့တပတ်တာဖြစ်ပါတယ်ဒီဘက်တော်မှာဟလာအလုတ်တက်သွားရှောင်မယ်အလုတ်နဲ့ပတ်သက်လို့အင်တာဗျူးပြင်မယ်ဆက်မွေးပြင်မယ်လုပ်ငန်းတွေတိုးချဲ့မယ်အလုတ်နဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမယ်စသဖြင့်ဒီလိုကိစ္စမျိုးတွေဆိုရင်လည်းမလုတ်တင်သေးပါဘူးရှောင်ရမှာဖြစ်ပါတယ်ဟလာဒါရီယာကိုမလုတ်ရင်ကောင်းလိုက်တာအခုလုတ်မှာပဲစိုးသွားပြီဘာမှအခြေအနေကဗလာနတ်တိမကောင်းစွာမျိုးတွေဖြစ်တတ်ပါတယ်ကိုမျောလင့်ထားသလိုငါတော့ဒါလေးလုပ်ရင်ဘယ်လိုလေးဖြစ်မယ်ဆိုတာမျိုးမဖြစ်လာဘူးဆိုတာမျိုးတွေကိုယ့်ရဲ့အကြံစီတွေလည်းပြက်ရွေးမယ်ဆိုပါတော့အဲ့တော့ဒီတစ်ပတ်တာမှာအမျိုးသမီးတဦးရဲ့အနှောက်အယှက်ကိုเนาะကြုံတွေ့ရတတ်တယ်ခံရတတ်တယ်အဲ့တော့ဒါလေးတွေကိုသတိထားပါအဲ့တော့ဒီတစ်ပတ်ဒီစနေသားသမီးများအနေနဲ့အနှဲငယ်ကန့်ညံ့တဲ့နေရာမှာပါဝင်နေတာဖြစ်တဲ့အတွက်ကြောင့်ရေရေလုပ်ရန်လိုအပ်တယ်ဒါကြောင့်မလုပ်မလဲဇေဒီတစုရဲ့အင်္ဂါတော့မှာအမွေးတိုင်း၈တိုင်းဖျောင်းတိုင်း၈တိုင်းတောက်တော်ကြီး၈ခွက်ပြီးတော့နွားနုတစ်ခွက်လှူဒါန်းရမှာဖြစ်ပါတယ်ဒါမှသာလင်ရှိမှပြောခဲ့တဲ့အခက်ခဲတွေအကြက်တဲတွေအပိတ်ဆိုဟန်တာတွေဝင်လာအောင်တော့တတ်တာကြောင်းကုသခံတာရှိမှဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွက်စနေသားသမီးများရဲ့เนาะကံကောင်းလက်ရှင်ကဏ္ဍတွေကတော့ဒီတစ်ပတ်မှာ၂ကဏ္ဍတို့၄ကဏ္ဍတို့၈ကဏ္ဍတို့ဖြစ်ပါတယ်အချိုးပေးတဲ့အကြောင်းအနေနဲ့ကတော့ခရမ်းအောင်ဖြစ်ပါတယ်စနေသားသမီးတွေအတွက်လမ်းညွန်ခဲ့တာပါအပတ်စဉ်ကျွန်တော်တို့လမ်းညွန်ပေးနေတဲ့ဟလာဒီဗီဒီယိုဖိုင်လေးတွေကိုလည်းကြည့်ရှုတဲ့မိတ်ဆွေများအနေနဲ့ like share follower လေးနဲ့အားပေးကြပါလို့ဆန္ဒပြုရင်းအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေဗျာ